မင်္ဂလာပါခင်ဗျာဒီနေ့တော့ကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာလေတတိမမှုမိပဲအမြဲတမ်းလို့လှုပ်ဆောင်နေရတဲ့ရွေးချယ်မှုဆိုတဲ့ choice တွေအကြောင်းကိုနည်းနည်းလောက်မျှဝေပေးခြင်းပါတယ်လူတော်များများကရွေးချယ်မှုလို့ပြောလိုက်ရင်ဘယ်တက်ကတူတမ်းမလဲအိမ်အောင်ပြုတ်မလားဒါမှမဟုတ်နိုင်ငံခြားသွားမလားဆိုတဲ့အကြီးစားဆုံးဖြတ်ချက်တွေကိုပဲတန်းပြီးပြေးမြင်တတ်ကြတယ်မဟုတ်လားဒါပေမဲ့တကယ်တမ်းကြတော့လေဘဝဆိုတာမနဲ့မျက်ရှိပွင့်လာကြတဲ့ကညအိယာဝန်းတဲ့အထိရွေးချယ်မှုပေါင်းများစွာနဲ့တိဆောက်ထားတာပါကဲကြည့်ကြည့်ပါဦးနှလုံးဆက်တန်ကြနဲ့ချက်ချင်းထမလား9မိနစ်လောက်ထက်အိတ်မလားဆိုတာကအစအဲ့ဒါရွေးချယ်မှုပါပဲဒီနေရာမှာကျွန်တော်တို့အမြဲထဲ့သွင်းစဉ်းစားတင်တဲ့စီးပွားရေးပညာရပ်ဆိုင်ရာသဘောတရားတစ်ခုရှိပါတယ်အဲ့ဒါကတော့ opportunity cost အခွင့်အရေးစရိတ်လို့ခေါ်တဲ့အရာပါပဲအခွင့်အရေးစရိတ်ဆိုတာဘာလဲဆိုတာကိုရိုးရိုးလေးပဲပြောပြမယ်နော်ကျွန်တော်တို့ကတစ်ခုခုကိုရွေးချယ်လိုက်ပြီဆိုတာနဲ့အဲ့ဒီအချိန်မှာလှုပ်လို့ရမယ်အခြားအခွင့်အရေးတစ်ခုကိုလက်လွတ်လိုက်ရတာပါပဲအဲ့ဒီလိုလက်လွတ်လိုက်ရတဲ့တန်ဖိုးကိုပဲ opportunity cost လို့ခေါ်တာပါဥပမာဗျာကျမ်းမာရေးဝန်ဆောင်မှုကိုကြည့်ကြအောင်ရော်ဒင်ရာမှာခါမဲ့ဆေးခန်းဖွင့်ပေးပေမဲ့လူနာတွေရောက်မလာတတ်ကြဘူးဘာလို့လဲဆိုတော့ပတ်စံမကုန်ပေမဲ့သူတို့ရဲ့အချိန်ကုန်လို့ပါဆေးခန်းသွားပြတဲ့အချိန်မှာသူတို့လှုပ်ရမယ်လဲလွတ်ငန်းမေနေစားအလုပ်တွေကိုလက်လွတ်လိုက်ရတယ်အဲ့ဒီနေစားခါဆုံးရှုံးသွားတာဟာသူတို့အတွက်တော့တကယ့်ကိုအခွင့်အရေးစရိတ်ပါပဲကျွန်တော်တို့ရဲ့ရွေးချယ်မှုတွေဟာမိမိရဲ့ values တန်ဖိုးထားမှုအပေါ်မှာအခြေခံပါတယ် Okay အခုလူတစ်ယောက်ကကျွန်တော်ရဲ့ဟောပြောပွဲကိုလာနားထောင်တယ်ဆိုပါစို့ကျွန်တော်ကအခမဲ့ဟောတာဖြစ်လို့သူတို့မှာကုန်ကြစရိတ်မရှိဘူးလို့ထင်ရပေမဲ့တကယ်တော့သူတို့ဟာသူတို့ရဲ့အင်မတန်တန်ဖိုးရှိရဲ့အချိန်ကိုကျွန်တော်အတွက်ရင်းပြီးပေးလိုက်တာပါဒါကြောင့်စာရေးတရားတစ်ယောက်နဲ့ဟောပြောသူတစ်ယောက်နဲ့ကျွန်တော်ဟာပြိသက်ပေးလိုက်ရတဲ့အချိန်နဲ့ထိုက်တန်တဲ့ရလဒ်တစ်ခုခုပြန်ပေးနိုင်ဖို့အမြဲတမ်းကြိုးစားရပါတယ်သူတို့မှာအခြားအရေးကြီးတာတွေလုပ်လို့ရပါရဲ့လေကိုယ့်ကိုအချိန်ပေးတာအင်မတန်ကျေးဇူးတင်ဖို့ကောင်းတဲ့အရာပါပဲခင်ဗျအခုလိုစိတ်ပင်ပန်းစရာကောင်းတဲ့ကာလာမျိုးပါလိကျွန်တော်တို့ဟာခတခဏစိတ်ထွက်ပေါက်ရဖို့ Facebook ဖွက်တာတို့ Netflix ကြည့်တာတို့လုပ်မိတတ်ကြတယ်ဒါပေမဲ့သတိထားကြည့်ပါ Facebook ပေါ်ကအငင်းပွားမှုတွေကိုလိုက်ကြည့်နေတဲ့အခါမှာပစ်စံမကုန်ပေမဲ့အဲ့ဒီအချိန်မှာရနိုင်တဲ့ဘ ഹു တုတနဲ့ကုတူတွေကိုလက်လွတ်လိုက်ရတာပါစားတောက်မှုမှလည်းအတူတူပါမယ်ကျမ်းမာရေးနဲ့မညီတဲ့ဟာကိုစားလိုက်တာဟာအခိုက်အတန့်အရတာအတွက်နဲ့နောင်ကချိန်မှာရလာမဲ့ကျမ်းမာခြင်းကိုစစ်တေးလိုက်ရတာပါဘဝမှာရွေးချယ်မှုတိုင်းဟာအလကားမရပါဘူးအလကားလို့ထင်ရတဲ့အရာတွေမှာတော့ပေးဆက်လိုက်ရတဲ့အဖို့အခက်တွေအမြဲရှိနေတတ်ပါတယ်ခင်ဗျာဒါကြောင့်မိမိလုပ်မဲ့ရွေးချယ်မှုတိုင်းရဲ့နောက်ွယ်မှာပေးဆက်မှုကိုမြင်အောင်ကြည့်ကြပါဒီအခွင့်အရေးစရိတ်ကိုနားလည်သွားရင်ကျွန်တော်တို့ဟာပိုမိုကောင်းမွန်တဲ့ဆုံးဖြတ်ချက်တွေကိုချမှတ်နိုင်မှာဖြစ်တယ်လို့ဘဝကိုလည်းပိုပြီးတန်ဖိုးထလာမှာအမှန်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ